ကျွန်တော်ကဒီဆရာပဲဖြစ်နေတာအခုလဲအရှင်းဆိုကိုယ်တိုင်ဆိုပါဆိုလို့ပွဲလက်ခံတာရှိတယ်ဒါပေမဲ့ကျွန်တော်ဖြစ်နေတာငူရဲ့ဒီပါငငယ်ရဲ့ယူစုခဲ့တာဒီဟုတ်ပြောရင်ကျွန်တော်ပေးသက်တယောက်ကဒီဆရာကြီးလို့ခေါ်တာတဲ့အစိုးရကြီးလို့ခေါ်တာကိုကျွန်တော်အစိုးရကြီးကိုမကြိုက်ပါဘူးကျွန်တော်ဒီပဲဖြစ်နေတယ်ကျွန်တော်ငငယ်ရဲ့အားကြခဲ့တာကိုနေဝင်းလို့စိုင်းကန်းဆရာစိုင်းကန်းလေးတို့ဆရာနိုင်မြန်မာတို့သူတို့လို့ကျွန်တော်ဒီဖြစ်ချင်တာလေကိုလွန်မိုးနေရလဲဆရာတော်ပဲမဟုတ်ပဲမိလိုက်တယ်ကျွန်တော်ဒါပဲဆေကိုရဲ့ငင်းဆရာလိုပဲဖြစ်နေတာအဲ့ဒီတည်းကလဲကျွန်တော်ကိုလွန်မိုးကြီးရောက်တာလဲသင်းသွားပြတာပါပြရင်လည်းအတူအတံသွင်းတဲ့ရက်ကလေးကြီးကျွန်တော်သွားသွားပြီးတော့မေးစီယိုပါသွားသွားထိုင်ကြည့်သူလည်းခင်နေပါတော့တပည့်တော်မဟုတ်ဘူးဒါပေမဲ့ तू ကတော့တပည့်လို့မစမ်းပါဘူးမယ်ကျွန်တော်တို့ကသူ့ဆရာလို့သတ်မှတ်တာခေါ်တော့ကျွန်တော်ကိုဆိုးပဲခေါ်တာဟုတ်ပဲမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါဘုဂီတတရံတော့ပြီပါကျွန်တော်ဂီတတရံ25နှစ်ကျော်သွားပြီဟုတ်ကဲ့တော့25နှစ်ဝေဒူမလုပ်တာ25နှစ်ဝေဒူတော့မလုပ်သေးဘူးကျွန်တော် 22 နှစ်အထိလိုက်ရှုလုပ်ခဲ့တယ်ဟုတ်ကဲ့အခုတော့ကိုဗစ်တွေဖြစ်ပါတယ်ဖြစ်နေအချိန်ရစီးရီးခေတ်လည်းမဟုတ်တော့အဲ့လိုတော့မလုပ်ပြီဘူးဒါပေမဲ့အခုလာမဲ့ဆက်သွင်းနေမှာကျွန်တော်ဆရာကတော်ဝဲနေ့စဉ်လုပ်နေဆရာကတော်ဝဲရှိတယ်။ဆက်နေနေမှာကျွန်တော်တပည့်တွေအဟောင်းတွေရောအစ်တတွေရောပေါ့အကုန်လုံးလာပြီးတော့ဆရာကတော်ဝဲလုပ်ကြသူတို့အကီးဘုတ်လုံးဆင်လာသူဆိုခြင်းနဲ့လူကဆိုကြပေါ့အဲ့ဒါနှစ်တိုင်းလုပ်တယ်ပေါ့။ဟာမင်းတို့ဆိုကုဆိုဝဲဆရာကတော်ဝဲပေါ့သူတို့တပည့်တွေကဥဆောင်သူတို့လုပ်ကြတာပါ။အဲ့တော့ဒီဘုရားစိတ်ကာလတပည့်ပေါင်းအောင်ရှိပါတယ်တပည့်ကတော့တော်တော်များတယ်။များတယ်ဆိုတော့ကျွန်တော်ရေးတဲ့သင်ရအပုတ်ရှိရကျွန်တော်ရှိတယ်။တပည့်မေးရင်ကျွန်တော်မမမီဘူးဟုတ်ကဲ့။ဘာကြောင့်လဲဆိုတော့လာသမျှလူအကုန်လက်ခံပြီးတော့ကိုတက်နိုင်တော့လှုပ်ပေးနေရဆိုတော့ဘယ်နှယောက်မှမသိဘူး။နောက်ဆုံးပြောရရင်အိမ်မနေွားတဲ့တပည့်ကိုတော်တော်များတယ်။အဲ့ဒါတော့လက်ချိုးရည်လို့ရတယ်။ကျွန်တော်ကငကိုလေးအကြီးစပြီးတေးဖြစ်တဲ့ဝါသနာပါတာအကြီး။ဝါသနာပါဆိုတော့ဆရာလုံးချင်တာတဲ့နားမလဲလူတွေကိုကိုကလက်တွဲခေါ်ပြီးတဲ့သဘောပါပဲအခုဒီလည်းအခုမြဲမြဲလေးမင်းမင်းတော့ကတောင်ဆိုရရှိတယ်မတန်ဆွမ်းလေးကိုသူ့အခုလှုပ်ပေးနေနောက်ဒီအခု73နှစ်ကြာတယောက်ရောက်မယ်ကိုနိုင်မဟာမီဆိုတာဟိုကျွန်တော်တို့ကြောင်းလော်ရဘက်ကပညာရုံဘက်ကသူ့လည်းကျွန်တော်လှုပ်ပေးနေဟုတ်ကဲ့ဟုတ်ဟိုဒီဘက်ရံမူးရဲ့ဆရာတယောက်
်ဟိုဒါတော့ဒီကလန်သွားတာကိုခံခဲ့ရတာမျိုးဒါသူတို့အောင်မြင်သွားတဲ့ခါကျရင်တော့ဒါဖြစ်ဦးဖြစ်စီမှာဒါကျွန်တော်တို့သိပါသိပေမဲ့ဒါတွေကခံနေရဆိုတော့ခုနအဲ့ဒီဒဏ်ရာနဲ့ကျွန်တော်တို့ကမိဖက်ဖြစ်နေပါတယ်သိဘူးလေအဲ့ဒါကြီးကျွန်တော်တို့သိမခံလာတော့ဟိုကိုလှုပ်ဝေးစီရဲ့လှုပ်ဝေးလိုက်တယ်အကိုလှုပ်ဝေးလိုက်လို့သူအောင်မြင်သွားတဲ့ဂုံလေးတခုအမှုပြညာဂုံလေးဒါလေးလေးရရင်တော့ပါပြီကျွန်တော်တို့ကဒီအဲ့ဒီဘိုင်းကတော့ရှေ့မှလည်းအများကြီးကြုံမှုတွေအတွက်ကိုယ်ရောက်လာတဲ့လူကဘယ်နည်းပြန်သွားမလဲဆိုတော့ကိုကနေအသီးသီးကမသိဘူးမယ်ပြန်လာတော့သိပါတယ်ဒါတော့ဒါမှမဟုတ်ကျွန်တော်တို့ကဆက်လှုပ်ပေးရပါပဲလေဟာရှေ့ကအရှိတ်ဒီဆရာကြီးတွေကိုနေတူးတို့ကိုဝင်းနိုင်တို့ပြေးပြီးရတော့ဝဲမှာမြန်မာစံတွေမှာအခုလက်ရှိကတော့ကျွန်တော်ပဲလို့ပြောလို့ရအောင်ကျန်တဲ့လူတွေရှိတော့ရှိတယ်ဒါပေမဲ့သူတို့ကကျွန်တော်လိုဝါသနာမပါဘူးကျွန်တော်အဲ့လှုပ်ပေးနေအခုဒီလက်တပည့်နေပဲသွားနေတာပဲတပည့်မရှိမနေတတ်တဲ့ပုံစံမျိုးဖြစ်နေတော့အဲ့လိုဖြစ်နေတော့တကယ်ကိုဘယ်လိုလဲဆိုတော့ကြီးရတယ်မတရှင်းထားဆိုတဲ့အချိန်မှာအခုအဲ့မှာဒီတွေ့ဆိုဖြစ်လာတဲ့အချိန်မှာဒီနဲ့ပြေးရှင်နေဘယ်ဟာကိုသဘောကျလဲကျွန်တော်ကဒီဆရာပဲဖြစ်နေတာအခုလဲအရှင်းဆိုကိုယ်တိုင်းဆိုပါဆိုလို့ပွဲလက်ခံတာရှိတယ်ဒါပေမဲ့ကျွန်တော်ဖြစ်နေတာငကိုရဲ့ဒီရေးပါငငယ်ရဲ့ယူစုခဲ့တာဒီရေးဝင်ပြောရင်ကျွန်တော်ပေးသက်တယောက်ကဒီဆရာကြီးလို့ခေါ်တာတဲ့အစိုးရကြီးလို့ခေါ်တာကိုကျွန်တော်အစိုးရကြီးကိုမကြိုက်ပါဘူးကျွန်တော်ဒီရေးပဲဖြစ်နေကျွန်တော်ငငယ်ရဲ့အားပြခဲ့တာကိုနေဝင်းလို့စိုင်းကန်းကိုဆရာဆိုင်ကန်းလေးတို့ဆရာနိုင်မြမာတို့သူတို့လို့ကျွန်တော်တေးဖြစ်နေတာလေကိုလွန်မိုးနေရလဲဆရာဘယ်မဟုတ်ပြင်မဲ့မိလိုက်တယ်ကျွန်တော်ဒါပေဆေကိုရဲ့ငင်းဆရာလိုပဲဖြစ်နေတာအဲ့ဒီကလည်းကျွန်တော်ကိုလွန်မိုးကြီးရောက်တာလဲရှင်းသွားပြတာပါပြရင်လည်းအတူအတန်သွင်းတဲ့ရက်ကလေးကြီးကျွန်တော်သွားသွားပြီးတော့မေးစီယိုပါသွားသွားထိုင်ကြည့်သူနဲ့ခင်နေပေါ့နော်တပည့်တော်မဟုတ်ဘူးဒါပေမဲ့ तू ကတော့တပည့်လို့မစမ်းပါဘူးမဲ့ကျွန်တော်တို့ကသူဆရာလို့သတ်မှတ်တာခေါ်တော့ကျွန်တော်ကိုစိုးပဲခေါ်တာဟုတ်ပဲအဲ့တော့ဒီဟောကိုတချင်းရေးနေနေပေးတဲ့တောင်းဆိုမှုရစူပါဖြစ်လာတဲ့ပုံမှာအဲ့ဒီမှာဘလို့ကိုစိတ်ကဘလို့နေလဲအဲ့ဒါကပေးတတ်မသိရရှိတယ်ပဲကျွန်တော်ကငကိုရဲတေးတေးဆိုဗျဒါမဲ့ဟိုအဲ့ဒီပညာအောင်ကျွန်တော်စရေးတဲ့အချိန်မှာတေးဆရာအဖြစ်အမိခံပြီးတော့တေးအနေနဲ့အသိမှပြုတော့ဒါပညာနဲ့ကျွန်တော်မတွေ့ရင်ကျွန်တော်နှခွေထွက်ဘူးတယ်စီးရီးနှခွေထွက်ဘူးတယ်ဒါမှမဟုတ်အဲ့ခေတ်ကဘူးစီးရီးပါညာအထိကျွန်တော်ဘူးကမလုပ်ပေးနိုင်တော့တိတ်ခွင်းနဲ့ရက်ပြီးတော့အဲ့အချိန်မှာကျွန်တော်သချင်းနဲ့ရေးပြီးပညာအောင်ရေးပေးတာရေးပေးတဲ့အချိန်မှာတေးရင်နေနဲ့ဝါဆုံမိုးနဲ့ပြန်ခဲ့ပါလို့သမုဒ္ဒရာဝါဆုံမိုးကိုပေါက်တော့တူလဲအဆူတော့ဖြစ်ကျွန်တော်လည်းတေးရင်အနေနဲ့သတ်မှတ်ပြီးမှကျွန်တော်ကလုံနိုင်တဲ့အချိန်ပြန်လုပ်တဲ့အခါကျတော့တေးရင်နဲ့ထဆူတယ်လို့ထင်တယ်အမှန်ကျွန်တော်သရှင်ဆိုတဲ့အချိန်နဲ့ပညာနဲ့တွေ့မှာဆိုရင်၃နှစ်လောက်ကျွန်တော်အရှိရဦးတယ်ကျွန်တော်ကစီးရီးစားထွက်တာဝိုင်ဝိုင်အစိုးရဝိုင်ဝိုင်နဲ့တနေရထွက်တယ်သူကရန်နာမြိုင်ထွက်တယ်ကျွန်တော်ကဆွေသာသေးသာမြိုင်ထွက်တယ်တော်တော်ကွာပါတယ်ဒါပေမဲ့ပြည်သက်အမြင်မှာသူကပြည်သက်သူပြီးတဲ့အချိန်အသက်မှတော့အဲ့တော့ကျွန်တော်ကနောက်မှထဆိုရထင်တာမဟုတ်ဘူးအမှန်ကျွန်တော်ကအဲ့သရှင်သွားပြရင်လည်းသူများဆိုဖို့သွားပြရင်လည်းပရိုဂျူဆာတယောက်တွေ့လို့ကျွန်တော်ထုတ်ပြီးလဲနှခွေထုတ်ပြီးလဲဟုတ်ကဲ့မင်းတို့လိုရေးချင်းနေရဟိုသူများလည်းဗမာတာဒီ flow တူရဲသွားကြတာလေဟုတ်ကဲ့မင်းတို့တန်နေပေါ့ဟုတ်ကဲ့အဲ့လိုမဟုတ်ဘဲနဲ့ဘာလို့အဲ့လိုဟို line စုံကိုရေးနိုင်တာလဲ line စုံဆိုကျွန်တော်ကမြန်မာတန်ကကျွန်တော်တို့ကပြွင့်ဝင်လင်းလင်းပြောရင်မြန်မာတန်ကျွန်တော်မတန်ဘူးမြန်မာတန်ဟိုတော့လည်းမရေးဘူးကျွန်တော်ကမြန်မာနဲ့တော့ဆန်တာပေါ့ကိုလွမ်းမိုးတို့ကိုခင်ဝမ်းတို့ပုံစံမျိုးနဲ့ကျွန်တော်အခွေထွက်ခဲ့တာအဲ့မှာပညာဟန်ကသူအခွေထဲမှာတပုတ်လောက်ထည့်ရင်လေဆိုတော့လာအပ်တဲ့ခါကျတော့ဗညာဆိုရင်မြန်မာဆန်မဖြစ်ပါဘူးဖြစ်မှာဆိုကျွန်တော်ကြိုးစားပြီးသမုဒ္ဒရာဝါဆုံမှုကိုရေးပေးတာအဲ့ဒီမှာအဲ့ဒီသမုဒ္ဒရာဝါဆုံမှုကိုအောင်မြင်သွားတော့ကျွန်တော်အဲ့ဒီပုံစံမျိုးဆက်ပြီးတော့ရေးတာပါဘလူးမမမီမြန်ဦးကိုပြောရင်ကိုစိတ်ထဲမှာဝင်လာတဲ့အတွင်းနဲ့ကိုခေါင်းထဲမှာကြာလာတဲ့စာကားကိုရေးလိုက်တာပေါ့နောက်ဆက်လက်ကလေးရေးတဲ့ခါကျတယောက်တစ်ယောက်ပုံစံမတူဘူးဆိုတာအိုးမလူတယောက်ကရောက်လာရင်သူ့အကြောင်းပြောပြန်သူ့အကြောင်းကျွန်တော်ရေးလိုက်တယ်။နောက်တယောက်ကရောက်လာနောက်တယောက်အကြောင်းအဲ့လိုရေးတဲ့အခါကျတော့ပုံစံတွေတန်စင်ဟိုအကြောင်းအရာတွေနည်းနည်းကွဲသွားတာရှိတော့။တချို့ကျတော့လေဒီမိုးရှင်းဆိုမိုးပဲရေးပြီးပါဆရာသူဆက်ရေးတော့အဲ့တော့မိုးတွေများအောင်တော့ဒါမျိုးပေါ့။အမှန်တော့ဒီအစိုးရရဲ့အကြံပေးသမျှခိုင်းတာကျွန်တော်တို့ဒီလုံရင်လည်းအဲ့လိုပဲရှင်းတန်းနေရတာပေါ့။အဲ့တကယ်ဟိုပြည်သက်က
တကယ်မင်းတို့ဆိုပထမဆုံးတိုက်တာအဲဒီဟိုဘယ်နှစ်နှစ်ပြည့်လဲအဲ့မှာတကယ်နိုင်ငံကျော်တွေနဲ့တွဲဆူလိုက်တဲ့ဂိရတ္တန်16နှစ်ပြည့်ရယ်ဂိရတ္တန်နှစ်20ပြည့်ရယ်နောက်20နှစ်ပြည့်ရယ်နိုင်ငံကျော်တွေတော်တော်များပါတယ်ဘယံအစားပြီးတော့ဒီပိုင်သက်ကျော်အဆုံးပေါ့ဒါတွေကကျွန်တော်ပိုင်သက်ကျော်တို့ဘယံဟန်တို့ကျွန်တော်တပည့်မဟုတ်ပါဘူးသူတို့ကကျွန်တော်တချင်းရေးပြီးတာပေါ့ဒါပိသက်အမြင်မှာတော့တင်းစီရနဲ့အဆိုတော်ဆရာတပည့်လို့ထင်တယ်ပေါ့ဒါမှတပည့်မဟုတ်ဘယံဟန်တငယ်ချင်းပိုင်သက်ကျော်ကလည်းကျွန်တော်ဒီတင်းရင်နေနေကတော့ဆရာလို့ပိသက်မြင်မြင်ပဲဒါမှကျွန်တော်တပည့်အရင်မဟုတ်ကျွန်တော်တပည့်ရင်းရနိုင်မင်းအောင်ကဆပြီးကျွန်တော်တပည့်အိမ်မှာထားပြီးတော့မွေးခဲ့တာ။ငါးနှစ်ခွဲလောက်အိမ်မှာတင်ကျွေးထားပြီးတော့အဆူရောဖြစ်အောင်လုပ်ပြီးခဲ့တာဟုတ်ကဲ့။နိုင်မင်းအောင်တပည့်ရင်းမှာ။နောက်မိုးသက်နိုင်လည်းတပည့်လို့ပြောလို့ရတယ်။ဒါပေမဲ့သူကတော့အိမ်မှာမနေဘူး။နိုင်မင်းအောင်မိုးသက်နိုင်အခုကျွန်တော်နဲ့အခုလက်ရှိမပြတ်တွဲနေရတော့ဇီယာနိုင်ရှိတယ်။ဒါလေးတပည့်လို့ပဲ။ဟန္တာဆိုးမင်းအဲသူတို့တွေကတော့ကျွန်တော်အရေးကအခုဒီထွက်မသွားသေးပါဘူး။ရှိပါကျွန်တော်ပွဲတွေပါရှိလမ်းခေါ်ချင်းချင်းလာတယ်အဲ့တော့ဟိုခုအဲ့ပွဲတွေသွားဆူရခါကျအဲ့ခုတကယ်ဟိုဒီမှာသွားဆူရတယ်အရာလို့ပြောကြလို့တကယ်ပြောတော့ကိုယ်တပည့်ဆိုတော့ကိုယ်နဲ့အတူနေဝါးတဲ့တပည့်တွေပါပါရင်စိတ်ထဲမှာတော့ကြည်နူးတာပေါ့ဟိုဘာကြောင့်လဲဆိုတော့ကိုယ်လည်းအသက်အရွယ်ပိုင်းရလာတဲ့ခါကျတော့သူတို့ကဒီနောက်ဝင်လာတဲ့တပည့်တွေနဲ့ဆိုင်သူတို့ကအရင်ကတပည့်တွေဖြစ်သားသမီးတွေဖြစ်နေတော့အဲ့လိုပါပဲပြန်ပြေးလိုက်ပြန်ချက်လိုက်ပေါ့အဲ့လိုပါစုလိုက်ဆဲလိုက်ပြီးပြန်လာလိုက်အဲ့လိုပဲအဲ့လိုပါပဲပြောဖို့ကောင်းပါလေမိသားစုလိုဖြစ်နေတော့အခုတပည့်တွေကနိုင်ငံကျော်ဖြစ်သွားတဲ့ခါကျတော့သူတို့ဘယ်လိုပြန်ထိန်းရလဲနိုင်ငံကျော်ဖြစ်ရင်ကျွန်တော်တို့ကမထိန်းတော့ဘူးသားသမီးတယောက်ကိုမိဘမွေးလိုက်ပြီးတော့လူလားမြောက်သွားတဲ့အချိန်မှာမိဘနဲ့မဆိုင်တော့ဘူးလေသူကနိုင်ငံကျော်သွားပြီဆိုတော့သူကတူလန်းသူလျှောက်လျှောက်တဲ့ခါကျတော့ကျွန်တော်တို့ကသူ့ကိုအဲ့ဒီအနေနဲ့ပဲသတ်မှတ်ပြီးတော့နောက်အစ်စ်ကိုထပ်မွေးရတယ်နာရောဖြစ်သွားပြီဆိုရင် तू อ่ะမရတော့ဘူးဘလို့ကသူကလူပေါင်းစုံနဲ့ဆက်ဆံတာများရောပြည်อ่ะဟိုကျွန်တော်တို့အမှုပြာမားတွေอ่ะဒီကလေးတွေอ่ะကျွန်တော်မွေးတဲ့တပည့်တွေอ่ะဟိုအားလုံးဒီပင်းစပည့်တွေရောအဖြူစင်နေဗျနောက်ပိုင်းကျအယောင်ပြောင်းသွားတာအယောင်ပြောင်းနေတော့ပအဝင်းကြီးကပြောင်းပြီးလိုက်တာပအဝင်းကြီးကမပြည့်မနေဘူးပြောင်းတာပြောင်းသွားတဲ့အတွက်ကြောင့်ကျွန်တော်တို့เนี่ยနောက်ပိုင်းကျသားသာလာသိမ့်မတည့်တော့မတည့်တော့မတွဲပြေတာလာဒါပေမဲ့ပွဲတွေမှာဆုံးတဲ့ခါကျတော့ခေါ်ကြပြောကြဒီလိုရှိအလုပ်အမှုပြာအလုပ်တော့သူတွဲလို့ရတယ်ဒါပေမဲ့ငကိုလောက်ရင်းနှီးမရှိတော့အဲ့ဒါပါပဲဟိုကွဲသွားတော့မဟုတ်ပါဘူးကွဲလို့လည်းမရဘူးဒီမြန်မာသံတမန်လောကမှာအခုမဆုံရင်လည်းကွဲတဲ့ဘွဲမှာဆုံနေတော့မခေါ်လို့မရဘူးခေါ်နေရတာပါခေါ်ပြောဒီလိုပဲဒါပေမဲ့သူ့ရင်ထဲမှာဘာရှိလဲကိုယ့်ရင်ထဲမှာဘာရှိလဲသူလည်းသိတယ်ပိသက်လည်းသိတယ်ကိုယ်လည်းသိတာဒါပေမဲ့ကျွန်တော်တို့ရဲ့အမှုပြာဓမ္မတွေရဲ့အောင်မြင်ခြင်းစူးစမ်းမှုအားလုံးကကျွန်တော်သိကြတာကိုကျွန်တော်အနေနဲ့ခံယူကြတာကိုပိသက်လည်းပဲဆိုင်ပါတယ်ကျွန်တော်တို့ဘလောက်ကြိုးစားကြိုးစားဘလောက်ညံ့ညံ့ပိသက်ကဆွဲတင်သူတို့လက်ခံပြီးကျွန်တော်တို့ကအောင်မြင်ပါတယ်ဒါမှမဟုတ်ပိသက်ပုံမှာပဲကျွန်တော်တို့ကမူတည်ပါတယ်ကျွန်တော်တို့ဘဝကျွန်တော်တို့မပိုင်လဲမပိုင်ပါဘူးဒါမှမဟုတ်ကျွန်တော်တို့ရဲ့တမိုင်းကြောင်းတွေကျွန်တော်တို့ရဲ့ယာဝင်တွေကိုမေးခြင်းပိသက်ကိုမေးတာကိုသိရပါတယ်ဥမာပိသက်တယောက်ကိုမင်းညွန်ဆိုးမင်းဘယ်ခြင်းအစသီးလဲကျွန်တော်ဘယ်ခြင်းအစသီးလဲအဲ့ဒါအမှန်ပါပဲကျွန်တော်တို့ပေးစီရလုတ်ခဲ့တာပါဘလို့အောင်မြင်တာပါကျွန်တော်တို့ကိုယ်ရည်တွေးပြောလာပြောလာလုံးဝအမှားပါဒါကကျွန်တော်တို့ရဲ့အကြောင်းအရာကိုကျွန်တော်တို့ပြောပြတဲ့အနေနဲ့ပဲရှိတယ်တကယ်တော့ပိသက်ကအဘယ်သူတော်ကဘယ်ရှင်းမှစသည်တာဘလူရေးတာပေပွဲမှာဒါကပိသက်နဲ့ပဲဆိုင်ပါတယ်ပိသက်သာလည်းအသိဆုံးပါကျွန်တော်တို့ပိသက်ကိုလင်ညာလို့မရဘူးဘယ်အမှုပြန်သမားမှပိသက်ကိုလင်ညာလို့မရဘူးကျွန်တော်တို့လက်ခံတယ်ဆိုရင်သူတို့ပဲလက်မခံဘူးဆိုရင်သူတို့ပဲလေဒါကအမှုပြန်သမားတိုင်းပိသက်ရှင်ဝင်ပါပဲနေပြီးတော့ပေးသက်ပေးတဲ့ဘဝကိုယူနေကြတာဟုတ်ပဲအခုအဲဟိုတပည့်မွေးတာများလာတာတပည့်ဘဝလာတဲ့အချိန်တော့အခုတပည့်ကိုတပည့်လက်သက်လေးတွေကဘယ်လိုအဓိကသူ့ဆုံးမတဲ့ခါလေးပြောပြပါသူတို့ကတော့ကျွန်တော်တို့ကဘာလဲဆိုတော့အခုလက်ရှိလေအခုအိမ်လာတဲ့ခါဘုံကကျွန်တော်အဆူအစ်စ်တွေပဲလူတော့မသိသေးဘူးပေးသက်မသိသေးဘူးဒါပေမဲ့ရှိရသွားတဲ့အမားတွေရှိရသွားပြီးတော့မှန်သွားတဲ့လူတွေအများကြီးတာရကပြပြီးကျွန်တော်ဒီလိုနေဒီလိုထိုင်ဒီလိုပဲဆုံးမရတော့ဒါပေမဲ့ခုနမျောလင်းချက်မထားဘူးလေလှုပ်ပေးလိုက်တယ်လှုပ်ပေးလိုက်လို့အောင်မြင်သွားတယ်သူကသူ့လမ်းသူသွားတော့မှသိနေတော့ခုနကျွန်တော်ပြောတယ်လို့မိဘတောင်းသမီးမွေးတယ်လို့လူလားမြောက်ပြီးပညာဆုံးပြီးဆိုတာနဲ့ကို့ထားခဲ့ပြီဆိုတော့ကြိုသိနေမခံစားဘူးဒါကျွန်တော်ကယူနေပြီယူနေပြီဆိုတော့
နောက်ဆုံးလူတယောက်ကလာပြီးတော့ကလေးတယောက်ကိုအပ်တယ်တချင်ရန်ဒီကောင်ပုံကလိုက်မှကျွန်တော်သိတယ်အဲ့ဒါကျွန်တော်ခံနိုင်တယ်ခံနိုင်သွားပြီဘာကြောင့်တင်းမေးရတော့ရှိရတဲ့ပဲလေအဲ့ကျွန်တော်လုံပြီးတယ်အဲ့ဒါကြောင့်မလုံပြီးရင်အနုမြေလောကမှာဒီတကယ်ဒီကောင်ကအရေးကြီးရှိတယ်ဆိုရင်သူ့ရဲ့အရေးချင်းကအနုမြေလောကမှာအသုံးတည့်တဲ့အရာတစ်ခုပျောက်သွားလိမ့်မယ်ကျွန်တော်အဲ့ဒါမကြောက်တော့ဘာကြောင့်မကြောက်လဲဆိုတော့ခံနိုင်ရှိသွားတယ်ခံနိုင်ရှိသွားတယ်ဆိုတာကအရှိအသင်္ကန်းတာတွေရခဲ့ပြီလေရခဲ့ပြီဆိုတော့မကိုတော့မခါတော့အဲ့ဒီဘောတော့ကျွန်တော်တော်တော်များများကိုလက်ခံပါအရေးကြီးကြီးရှိသလိုကိုယ်ကတက်နိုင်တယ်လို့မြေတော်မြောက်ပြီးလှုပ်ပြီးတချင်းနေပေးအတီးတွေရှိကိုယ်မှရှိပေးပေးပြီးဆိုဆိုတော့သူအောင်မြင်သွားရင်သူမိသားစုနဲ့သူကောင်းလာပြီးကိုကျင်းတတ်တယ်ဒါပါပဲပထမတော့ငယ်ငယ်ငယ်ရွယ်ရင်းအချိန်ကတော့အဲ့ကိုအဲ့လိုခန္ဓာလှုပ်တဲ့ကံတာကြီးစိတ်ထဲမှာခံစားရတော့အခုတော့ခံစားမှုမရှိတော့ပါဒီပြန်ပါလူဖြစ်သွားတယ်။ဒီပြန်လာကျွန်တော်တွေးလို့နဲ့စီးကြုံနဲ့ကျွန်တော်ရှင်းမမသိဘူးလေ။ရှင်းမမသိတော့အဲ့ဒီကခုရောသွားပြီးတော့တွေးဆောင်တက်သွားတယ်။တက်သွားတော့ဘယ်ဘက်တချမ်းဒီပြန်လာတော့။အားစားလိုက်။စားတော့အဲ့ဒီကကောင်းရင်းလားမမရစားကျွန်တော်ကချီလေးရောက်မစားဘူး။အဲ့ဒီမှာအမမတင်အဲ့ဒီကောင်းရင်းမဲစားလိုက်တယ်။အဲ့ဒီကရင်ဖြစ်သွားတယ်။ဖြစ်သွားဈေးုံတက်ပြီးတော့အခုလည်းဈေးကပါညာပြတော်တော်ကောင်းလာပြီ။ပွဲတွေပဲတော့လိုက်ဆိုနေပြီ။အဲ့တော့အဲ့ဒီအချိန်မှာဟိုလေးကတော့ဒီလိုချင်ပါသူကိုစိတ်ကဘာဖြစ်သွားလဲအဲ့အဲ့ဒီငါနေတိတ်ကဘာဖြစ်လဲဆိုတော့ကျွန်တော်တို့ကအမှုမြန်တော့အမြဲတမ်းတပည့်တွေနဲ့သွားပြီးရှင်းစားနေတော့ငါဒါတွေမလုပ်နိုင်တော့ဘူးဆိုစိတ်တက်တော့ကြတော့ဒါပေမဲ့လဲသွားတော့ပြန်ထမှာကိုကိုကာယကရှင်ရဲ့စိတ်နဲ့ဆိုင်တယ်လေကျွန်တော်ပြန်ထတော့ဘာငါလုံးဝမဲ့အလုပ်ကအမှုမြန်လောကတော့ကြံသေးတယ်ငါတပည့်ကြီးလည်းငါမရှိလို့မဖြစ်ဘူးဆိုလည်းစိတ်နဲ့ပဲကျွန်တော်ရင်းလေးဒီပြန်လိုက်ထူထောင်လာတာပေါ့ဟုတ်ကဲ့အခုကျင်းရလက်ရှိကျင်းလက်ရှိကျင်းတော်တော်ကောင်းနေပါဒီလက်တစ်ဖက်ပဲကျွန်တော်သိပြီးတော့မကောင်းသေးဘူးကေတာပြန်မကင်နိုင်ဘူးကျွန်တော်တချင်းရင်နှုတ်နဲ့ကြီးတာဆိုတော့ကိုယ်ကတိုင်ကိုယ်ကိုယ်တိုင်ကေတာကင်မှာအခုအပ်တယ်အပ်ပေမဲ့ကျွန်တော်လက်မခံဘူးဘာကြောင့်လဲဆိုတော့ရေးလို့ရတယ်ညာဘက်လက်ကရေးလို့ရတယ်ဒါပေမဲ့ကျွန်တော်တမိုင်းကိုကျွန်တော်ဖြတ်စလို့ဖြတ်မှာဆိုလို့ကျွန်တော်ကိုယ်တိုင်စိတ်တိုင်းမကြရင်ပေးသက်ကကြောက်မှာပေါ့အဲ့ကြောင့်ကျွန်တော်လက်မခံဘူးသူတို့ပေးတဲ့ဒီအမှုမြာကြီးကိုကျွန်တော်မမဲ့ဘူးပါရောကျွန်တော်နာမည်တစ်လုံးကကျွန်တော်ရက်တီလာနင့်20ကျော်ပြီလေခဲ့ခဲရက်တီလာအဲသူ့ကိုရေးပေးတဲ့တချင်းတစ်ပုတ်ညံ့သွားတယ်ကျွန်တော်ပေးတဲ့ဟင်ကလေးဖြစ်သွားတာကျွန်တော်လက်မခံအဲ့ဒါကြောင့်အချို့အခုကတော့တချင်းအဟောင်းတွေများပါတယ်အဟောင်းခစ်ဖြစ်နေအဟောင်းတွေပြန်လဲလာတယ်ဘိုးတော်ဗညာတို့ပိုင်သက်ကျော်တို့မိုးဆွေနိုင်တို့ဆိုခဲ့တဲ့စီးရီးတွေတချင်းတွေပြန်ဝင်ရတယ်ပြန်ဝင်ရတော့ကျွန်တော်ဒီအဲ့ကလေးလေးရဲ့အားပေးမှုနဲ့ကျွန်တော်အူကြမ်းပါရင်မကောင်းဘူးပဲသဘဲမှာကျွန်တော်အကူအညီမတောင်းဒီနေ့ဒီကိုယ်ကိုရက်ဒီအဲ့ဒီရရတယ်နောက်ကျွန်တော် YouTube ဘာညာကျွန်တော်ရေးတဲ့အချင်းတွေကျွန်တော်ကိုယ်ရင်ဆိုတာလေးတွေအဲ့လေးရတယ်တပတ်တလန်းရတယ်ရတော့ကျွန်တော်ဒီဆေးဘိုးနဲ့ဒီစာဝင်နေမိသားစုအနေဒါအဲ့ဒါလေးနေရှင်းတန်းနေတော့ပေါ့ကျန်တော့ဒီစပယ်တွေဒီအကူကြီးလုံးဝမတောင်းတချို့တော့မသိဘူးအသိတော့မပေးဘူးကွာအသိမပေးဘူးဆိုတာအသိဝါရင်သူတို့စိတ်ထဲမှာအပူဖြစ်ပြီးတော့ကိုယ်ကူညီနေရမှာဆိုလို့မပြောပါဘူးအဲ့ပြောရရင်တော့နောက်ဝင်လာတဲ့သပဲ့အသေးလေးတွေရေကျွန်တော်တချင်းဟောင်းလေးတွေကျွန်တော်ငကိုတော့ရေးခဲ့တချင်းလေးတွေပြန်ပြီးကျွန်တော်လဲသွားတဲ့အချိန်မှာပြန်လဲထူထောင်ဖို့အတွက်အထောက်အကူပြုရတယ်ဘောပါအဲ့တော့မင်းတို့သူတချင်းအစ်တရဖို့တော့ဘယ်တော့ဆောင်းဆောင်းမယ်ဘူးကျွန်တော်ဂရိမပေးရဘူးဘာကြောင့်လဲဆိုတော့ဒီလက်ကောင်းမှကျွန်တော်ဂီတာကိုနှုတ်နဲ့ကင်ပြီးတော့ချက်ချင်းရေးတာကျွန်တော်တချင်းရေးကျွန်တော်တချင်းမှန်များတော်တော်များများကျွန်တော်ဝိုင်းရတီးတယ်တီးပြီမဲ့သူတို့ကနှုတ်သမားတွေအရေးမှကကျွန်တော်လှုပ်တာလှုပ်တာဆိုတော့ကျွန်တော်အဲ့လိုကိုယ်နဲ့စိတ်တမ်းမကြဘဲမင်းလှုပ်လိုက်လမ်းကွာဆိုပြီးလှုပ်လို့ရှိရင်ကျွန်တော်စိတ်ထဲမှာမကြိုက်တာတော့မဟုတ်ဘူးဒါပေမဲ့လိုနေတာတွေရှိအဲ့လိုနေတာကိုအမှုပြန်မှာအဖြစ်မခံလို့ကျွန်တော်ကိုယ်တိုင်ရေးပြီးတော့ကျွန်တော်ကိုယ်တိုင်နှုတ်ရေးနိုင်မှပြန်လှုပ်မယ်လို့ကျွန်တော်တွေ့တာပါဒီနှုတ်ကြပါလေအခုဟိုဖြစ်တဲ့အချိန်တော့မှဟိုကိုယ်ကျတဲ့ကံရက်နိုင်မယ်လို့ဆုံးပြပေးကြပါအောင်နောက်တနေ့နေ့နေ့ဆိုကျွန်တော်ဒီနေ့နဲ့နောက်နေ့နောက်ဆိုရင်တော်တော်ကောင်းပါပြီဒီလက်ကောင်းရင်ပြီးပြီလေကျွန်တော်ကေတာစရေးတဲ့ကျွန်တော်ကေတာကံပြီးနှုတ်နဲ့ရေးတာနှုတ်နဲ့ရေးပြီးဒီဝိုင်းအောင်တခါတော့ဝိမ့်မှလှုပ်လှုပ်ပြီးတော့ဒီဝိုင်းအောင်စာရည်တွေနဲ့ခွဲပြီးဒီဝိုင်းဒီအဲ့လိုသွားဆိုတော့ကျွန်တော်တို့ကအဲ့လိုပုံစံမျိုးပြန်ဖြစ်မှာပဲကျွန်တော်ကအရှင်းသိကိုရေးမယ်လို့တောင်းတော့မှမပြောတော့ပါဘူးအခုလေးစားလို့အပ်တဲ့ကလေးတွေလည်းစိတ်ကြမကြောက်ဒါပေမဲ့ဘယ်အခြေအနေလဲဆိုတာတော့ကျွန်တော်အကြိမပေးရဘူးကောင်းတဲ့နေရာထားလုပ်ပြီးပါဟုတ်ကဲ့ဟုတ်ကဲ့ဆရာကိုဥပ္ပါကူတော့ပေးချာနေမကောင်းသေးပဲနဲ့အဲ့ဒီလူကဆွတ်တဲ့ဟာလေးဘာလို့ဆွတ်တာလဲ
ရေပေးလူကန်ထွက်တယ်ဆိုတော့ကျွန်တော်ကြာစားတော့မနေနိုင်ဘူးလေ။အခုံလေးနဲ့ထိုင်ပြီးတော့ကိုယ့်နဲ့ကိုထဆူလိုက်။နှစ်ဖို့သုံးဖို့ဆူလိုက်။တပည့်တွေနဲ့စီစဉ်ပေးလိုက်။အဲ့လိုလုပ်တာပေါ့။ဘာဖြစ်ကွာကိုနိုင်ငံတော့တစ်ဖက်တစ်လမ်းလှုပ်ပြီးတဲ့တဘောပဲ။ကိုမကောင်းတာဆိုခုနကကျွန်တော်ပြောလို့ပေါ့။ကိုကတော့မသေးနိုင်တော့ဘူး။ဒီလောက်လိုသိသွားပြီ။မသေးတော့သေးဘူး။မသေးတော့သေးတော့ဒီဒုက္ခရောက်နေတဲ့လူတွေကိုကိုညီနိုင်သေးတယ်ဆိုရင်စိတ်နေပါပဲ။အဲ့ဒီဘောနဲ့ကိုနိုင်ငံတော့ဝင်ထမ်းတာပေါ့။ရှိတဲ့နေရာတော်များတယ်ဒီနေပြည့်တယ်မင်းတို့ဆိုပြည့်တယ်ရှိတဲ့နေရာရှိဟုတ်ကဲ့ coffee လေးဘယ်လိုဖြစ်လဲသူတို့ရဲ့အဲ့လိုဖြစ်သွားတယ်အထူးသဖြင့်ကတော့အဲ့ဒီတကယ်အစိုးရရမဲစင်းနဲ့တက်ကုန်းပေါ့ရမဲစင်းမှာအဲ့ဒီရေမြုပ်တော့ကျွန်တော်တပည့် ARU ရဲ့မှတ်ခင်နေဆိုရင်ကျွန်တော်တင်ပေးလိုက်တဲ့ကောင်ပဲကျွန်တော်ထုတ်ပေးလိုက်တာ ARU ရဲ့မှတ်ခင်နေဒီချင်းနဲ့ပေါက်တယ်ပိုင်ဆက်ကလမ်းပြောဆရာကြီးကျွန်တော်အိမ်လုံးမြုပ်နေပြီကျွန်တော်အောက်ကဆိုင်းအီတွေလည်းပါသွားပြီစားစရာလည်းမရှိတော့ဘူးဆိုတော့ကျွန်တော်ပတ်စံသိန်းဝဲသူ့ကိုလမ်းလွှဲပြီးလိုက်အဲ့ဒီမှာသူပြောပြတာဒီလိုင်းပေါ်မှာသတင်းတွေမတက်ခင်တည်းကျွန်တော်သိတယ်ကျွန်တော်တို့နာတပြေပြေတော့ပါလို့ဆရာကြီးတရားလုံးကုန်ပြီအဲ့မှာတွေကစိတ်ကမကောင်းဘူးဆရာကြီးအကူရဲ့အဲ့မှာမကောင်းတော့ဒီရေပေးနဲ့ပတ်သက်လို့ငါဘာလုပ်ပေးရင်ရမလဲဆိုတော့အဲ့မှာအလူခံမဲ့လူတွေကဆက်သွယ်လို့ကျွန်တော်အဲ့ဆက်သွယ်ခြင်းအရင်ဆုံးအလူခံကိုပဲကျွန်တော်တပည့်ဆေးရောင်းနဲ့သွားလုပ်ပြီးကျွန်တော်တပည့်မှာတော်တော်ကောင်းတဲ့ကောင်ကြီးလည်းပါတာပေါ့လေရုပ်ရှင်သရုပ်ဆောင်တွေကဇော်ရှိန်လို့ကျော်ဇော်ရှိန်လို့ဒါကြီးလည်းပါတယ်အတူတူလေးလိုက်လုပ်ပြီးအကုန်လုံးအဲ့လိုတပတ်တလန့်လုပ်ပြီးတော့ဟိုအဲ့လိုနည်းနည်းလေးကျမကြီးကြံနေသေးတဲ့အချိန်မှာဒီလိုတော့ဟိုအလှူဟိုထလုပ်နိုင်တဲ့ပီတိရောဘာဖြစ်ပီတိရောဒီလူလူချင်းတယောက်တော့ရောက်နေချင်းတယောက်ကူညီရဲ့ဥလားဘာကြောင့်လဲဆိုတော့ကျွန်တော်တပတ်တယောက်ကိုအိမ်ပေါ်မှာ၄-၅နေတင်ကျွေးပြီးတော့တချင်းလည်းပေးလမ်းကြီးလည်းပြီးအစိုးရလည်းပြီးအောင်လုပ်ပေးပြီးတော့ငါးနေခွဲချောင်းနေတင်ကျွေးရသလောက်ဒီကိစ္စမခက်ပါဘူးဗျာဒါကျွန်တော်တင်ကျွေးလူကတယောက်တည်းပေါ့အခုကအများဆိုတော့ပိုဆိုးတော့အဲ့စိတ်နဲ့ကျွန်တော်တင်ပြီးတော့ဒါကိုပြီးအောင်လုပ်တော့အင်းရတားလည်းကျွန်တော်တားလို့မရဘူးကျွန်တော်ကငကိုလေးကငါလုံးမယ်ဆိုလုပ်တာရအောင်လုပ်လိုက်တော့ကိုနိုင်ငံတော့ပေါ့ကောင်းတဲ့လူတို့တော့နေလန်းကတော့မလုံးနိုင်ဘူးဒါပေမဲ့လုံးနိုင်တဲ့လောက်လေးလုပ်ပြီးလိုက်တဲ့သဘောပါဟုတ်ကဲ့အခုတတတတကိုအိမ်မှာတင်ကြည့်ထားပြီးတော့ပညာသင်ပြရပါဘူး။ဘယ်နည်းအောင်ရှိလဲ။အခုလက်ရှိကတော့အိမ်ပေါ်မှာတင်ထားတဲ့လူမရှိဘူး။ဒါပေမဲ့အရှင်းပေးပြီးတော့သူတို့အတီးလေးတွေပါပေးပေးပြီးစိုးနေရတဲ့ကလေးရှိတယ်။တချို့လဲအဲ့ဒီတက်စီဆိုင်ကကယ်ရီမောင်းတဲ့ကလေးရှိတယ်။တချို့လဲအဲ့ဒီနည်းနည်းပါပြည်တယ်ပေါ့။ပြည်တယ်လူကြောက်လဲကျွန်တော်ကအရှင်းနဲ့အတီးကိုပေးတယ်။ရက်ကူးရေးမင်းနည်းနည်းပါဆိုင်ဒါရိုက်တာတယောက်နဲ့ချိန်ချိန်ပြီးအဲ့လိုလုပ်ပေးတော့ကြည့်ပါလားအခုကကျွန်တော်၄-၅ယောက်လောက်ရှိရလက်ရှိအဲ့မင်းညိုဆိုရေးပြီးဘာလို့အဲ့သူကအဆူမဖြစ်အဲ့ဒါကဒီလိုကသူတချင်းရေးရဲ့လူနဲ့အဆူတော်နဲ့လူပြန်ဝမ်းလာခြင်းတွားပြီးဟတ်လို့ပါဟတ်တဲ့အခါကျတော့ပေးတဲ့လက်ခံတာအဲ့ဒီဘုရားအမားတော့သူတော်လို့ကိုတော်လို့ရမို့ပါဘူးကျွန်တော်ကဘလောက်ကောင်းကောင်းအဆူတော်ကမဆူရရင်လည်းမဖြစ်ပါဘူးအဆူတော်ကလည်းလူပြန်စမ်းရှိမယ်သူရဲ့ပေကိုအလူပြန်ဝမ်းလာပါလာမယ်ကျွန်တော်ကလည်းသူ့သူ့ရှောက်မဲ့လမ်းကြောင်းမဟုတ်ဘူးလမ်းချင်းပေးနိုင်တယ်ဆိုအောင်မြင်လာအဲ့ဒါပါပဲဘယ်တည်းမှတော့မဟုတ်ပါဘူးဥမာမနှောလို့ပါပဲတောင်းရေးပြီးအောင်မြင်ခဲ့တာပဲလေကျွန်တော်ကမှတော့ဗညာပိုင်တဲ့ဆိုကျွန်တော်ကတော့များတော့သူတို့နဲ့ဥတော့သူတို့ရှိရဆိုတော့ဗညာပိုင်တဲ့ကျော်ဟန္တာဆိုးမင်းနိုင်မင်းအောင်မိုးတက်နိုင်တာကျွန်တော်ဒီရသွားတယ်များတော့အဲ့လိုသဘောပါပဲအမှတော့ဘေးနဲ့ကြိုက်တာနဲ့လေကျွန်တော်တို့ရေးတာနဲ့တော်ပြီးတော့ဆိုရေးတာဆိုတာနဲ့တိုက်ဆိုင်မှုပေါ့ကျွန်တော်ကဒီဘဝအကြောင်းရေးတော့ဘဝအကြောင်းကမိဘဆိုရယ်မိဘနဲ့သားသမီးတွေကြားတကယ်ဖြစ်ခဲ့တာတကယ်ကိုယ်တိုင်မဟုတ်တော့မှတကယ်ဖြစ်ခဲ့တဲ့အကြောင်းကိုခံစားပြီးရေးတော့သူတို့ရင်ကိုတိုက်ရိုက်ထိတာပေါ့ဒါပါပဲအခုကိုယ့်ရဲ့လက်ဆုံးလေးကဟုတ်ကဲ့အဆိုတော့အပိတောက်ဘလို့တောက်မယ်ပြီဆိုလေကိုတကြမရက်နိုင်ဒါမှကျွန်တော်ပေးသက်ကျင်တော့လေးငါးဘုတ်တော့ဆိုလို့ရတယ်လေးငါးဘုတ်ဆိုတော့ပေးသက်ကလည်းအပြစ်မမြင်ဘူးလေကိုပြစ်နေတော့သိတယ်ပုံစံကြည့်လိုက်တာသူတို့သိတယ်
ဘာကြောင့်လဲဆိုတော့ကျွန်တော်ကောင်းတဲ့အချိန်တုန်းကလည်းတွားခဲ့တဲ့နေရာတွေဖြစ်တဲ့အတွက်ကိုယ်တော်ပြောရမှာမလို့သူတို့ကြီးလိုက်တာနဲ့ဆရာကျမ်းမကြီးတိတ်မကောင်းဆိုတော့တိကြပါတယ်ဒါမှကျွန်တော်ကလည်းပွဲတော့ပွဲအစိုးရတယောက်ဆိုးရမယ်အပုပ်ကြီးအတိုင်းကျွန်တော်ဆိုးပြီးတဲ့အတွက်အပြည့်စရာမရှိဘူးအဲ့တော့ကဒီนี่ไอ้ไส้หลอกอัพไปแล้วไอ้ตะคือจริงๆมันไม่อยู่ซูเนี่ยเจอกินในสะเลโหไปเออจนเราดอกชอบจนชี้เสียบัวไงเนี่ยอะกูนี่ลักษณะอัพไปนี่ไปได้ก็တော့จนไอ้ทมิ้นရှင်นี่ด้วยผิดแต่ด้วยเจซูก็တော့สัตว์หลุเลยไม่กုံบ่าวตูรู้ညှော်เล่นแล้วจนเราก็ตัดแล้วเราตะต้าနေပြီးတော့ပြီးกုံยังกုံจูราบ่ก็ရှိပါတယ်อารมณ์ของเจซูเต็มมาทมิ้นရှင်ဆိုတော့เจซูเต็มในสภาได้ปูว้าวอยู่ดิဒီနေ့ဒီကျွန်တော်တောက်နေရေဘူးတဘူးကသူတို့တိုက်တာအဲ့တော့ဒီတဲ့ကျေးဇူးရှိတာမရှိတော့ဘူးပေးသက်ကကျွန်တော်တို့ဘွားပဲလေဒါအောင်ကျွန်တော်တို့ပေးသက်ဟိုပေးဆက်နိုင်ကတော့ပေးဆက်ပြီးတော့လုံပါပါကျေးဇူးပါဟုတ်ကဲ့ကျေးဇူးပါ